အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ literature fee channel လေးမှာပြန်လည်ကြိုဆိုလိုက်ပါရခင်ဗျာဒီနေ့ကျွန်တော်ဖတ်ပြတင်ဆက်ပေးခြင်းတဲ့ဆောင်းပါးလေးကတော့အစာရေးဆရာမနိုင်နိုင်စနေရေးသားထားတဲ့90 10နေရာမှာဆောင်းပါးကောင်းလေးတစ်ပုဒ်ကိုရွေးချယ်ဖတ်ပြတင်ဆက်ပေးလိုက်ပါရခင်ဗျာအမောင်လုံပြီးမိုးလင်းခဲ့တော့လွန်ခဲ့တဲ့နှစ်များစွာကတရုတ်ပြည်ဟောင်ကောင်မှာကောင်းလေးတစ်ယောက်ရှိခဲ့တယ်။ခလေးဘဝမှာသူ့မိဘတွေကွာရှင်းခဲ့ကြလို့အမလေးယောက်နဲ့အတူအမေနောက်သူ့လိုက်ခဲ့ရတယ်။မိန်းကလေးတွေကြားမှာကြီးပြင်းခဲ့သူမို့သူ့စကားနေတယ်။နေပရင်ပေါက်ဘောင်းကိုမှီပြီးအပြင်ကိုသူ့အမေငေးကြည့်တတဲ့။လူတွေလှုပ်ရှားသွားလာတာကိုပဲသူ့ငင်းငင်းတက်တက်ငေးကြည့်နေတတဲ့။ရုပ်ရှင်ကြည့်ရတာကိုသူနှစ်သက်တယ်။အထူးသဖြင့်ရိုစလီရဲ့တိုင်းကားကိုသူနှစ်သက်တယ်။တချင်ကြီးမှာဘရုစ်လီလိုပဲရုပ်ရှင်သရုပ်ဆောင်တူဖြစ်ရင်သိတ်ကောင်းမှာပဲလို့သူစိတ်ကူးရင်ခဲ့မိတယ်။ဆင်းရဲတဲ့မိသားစုကပေါက်ဖွားလာခဲ့သူမို့ငငယ်လေးတည်းကသူယုံခံခဲ့ရတယ်။ဈေးထဲမှာသူ့လက်သက်ညက်ရောင်းနေဆက်တော့ဆိုင်မှာစပွဲထိုးတယ်။ကျောင်းပိတ်ရက်တွေမှာအလုံယုံမှာသူအလုံလုံတယ်။ဒီလိုနဲ့နှစ်တည်းအလေးလေးပြောင်းပြီးကလေးဘဝကနေလူငယ်ဘဝကိုသူရောက်လာခဲ့တယ်။အထက်တန်းအောင်တော့ကျောင်းတက်ဖို့သူစိတ်မကူးတော့ပဲအလုရှာပြီးနေအိမ်အတွက်တစ်ဖက်တစ်လမ်းကနေကူညီဖို့သူဆုံးဖြတ်ခဲ့တယ်။ရုံတရုံမှာရုံကိုအလုကိုသူရခဲ့တယ်။သူ့ရဲ့နေတိုင်းအလုကပစ္စည်းဝယ်တာနဲ့ပစ္စည်းပို့တာဖြစ်တယ်။တခြားလူအတွက်မနှက်စာနေလေစာဝယ်ပေးရတယ်။စာပိသားပကန်းတွေခွက်တီစီကြိုရတယ်။အခုခေါ်အခုရောက်သူ့ရဲ့နေစဉ်အလုကတခြားလူရဲ့ခိုင်းပတ်ဖြစ်တယ်။လက်ရှိလူကိုသူနည်းနည်းလေးမှမနှက်သက်ခဲ့ဘူး။သူ့ရဲ့ပညာအရည်ချင်းကလည်းအဲ့ဒီလိုအလုပဲရနိုင်ခဲ့တယ်။လက်ရှိအလုပ်ကိုစိတ်မဝင်စားခဲ့လို့သူကိုယ်သူပြောင်းလဲဖို့သူဆုံးဖြတ်လိုက်တယ်။ငငယ်ကသူစိတ်ကူးရှင်ခဲ့တဲ့ရုပ်ရှင်သရုပ်ဆောင်အလုပ်ကိုသူပြန်တည်ရလာမိခဲ့တယ်။အဲဒီလိုနဲ့ TV အတန်လွှင့်ဌာနမှာသရုပ်ဆောင်တင်တဲ့ကိုတယောက်ကိုသူဝင်ခွင့်ပြခဲ့တယ်။ဘယ်နှချင်းဖြစ်ဖြစ်နောက်ဆုံးအဆင့်မှာသူမအောင်နိုင်ခဲ့ဘူး။ဒါပေမဲ့သူထပ်ခါတလဲလဲဖြစ်ခဲ့တယ်။ဘယ်နှချင်းမြောက်မဲမသိတဲ့အချိန်မှာသူအောင်မြင်ခဲ့တယ်။တရုတ်ဆောင်တန်တန်းကိုနှစ်နှစ်တက်ပြီးနောက်သူစိတ်ကူးအိမ်မက်အတိုင်းတရုတ်ဆောင်လောက်ခါနေသူဝင်ခဲ့တယ်။သူရဲ့တရုတ်ဆောင်ဘဝကရက်လျှောက်ကနေစခဲ့တယ်။သူရဲ့ပထမဆုံးတရုတ်ဆောင်ချက်ကစကားတခေါ်မှမဟာရပဲရိုက်ကွင်းနဲ့ဝင်းနာနဲ့အသက်ခံသိပေးရတဲ့လူဖြစ်တယ်။တခါတလေစကားတခွန်းနှခွန်းပြောရတဲ့အခါမှာသူပါဝင်ခဲ့တယ်။အဲဒီလိုတရုတ်ဆောင်ဘဝနဲ့တစ်နှစ်အကြာမှာ TV အသံလွှင့်ဌာနတစ်ခုကကလေးအစီအစဉ်တစ်ခုမှာလူလိုတယ်ဆိုတာနဲ့သူရောက်ခဲ့ပြန်တယ်။ကိုယ်လိုစီစဉ်မှာသူမျက်နှာပြရတဲ့အခွင့်အရေးသိမရှိဘူးဆိုတာသူသိတယ်။ဒါပေမဲ့ဒါဟာလေတရုတ်ဆောင်ချက်တစ်ခုလို့သူသတ်မှတ်ပြီးတော့အဲ့ဒီအလုပ်ကိုသူလက်ခံခဲ့တယ်။နေ့တော်အကြာမှာသူကဒီအကြောင်းကိုဒီလိုပြန်ပြောင်းပြောခဲ့တယ်။ကလေးစီစဉ်မှာတင်ဆက်သူအဖြစ်6နှစ်ကြာအလုပ်လုပ်ခဲ့တဲ့အတွင်းမှာကျွန်တော်ရဲ့အလုပ်ချင်းကသိများများဆဆမရှိခဲ့ဘူး။တစ်ပတ်မှာ3ရက်ပဲကျွန်တော်အတွက်အလုပ်ရှိတယ်။4ရက်လောက်ကအားနေတယ်။အဲ့ဒီမှာဒီခံစိတ်ရှိတက်ဖို့ကိုကျွန်တော်သင်ယူနိုင်ခဲ့တယ်။အလက်ချင်းတွေကိုအသုံးပြုပြီးကျွန်တော်စာရေးပို့ဖတ်ဖြစ်ခဲ့တယ်။ရုပ်ရှင်ပညာတွေတခြားသူရဲ့သရုပ်ဆောင်ချက်တွေကိုကျွန်တော်လေ့လာခဲ့တယ်။စောင့်စားခြင်းကလူကိုခံစားရခက်စေတဲ့အလုပ်ဖြစ်တယ်။ဘာဖြစ်လာမှန်းဘလို့အခြေအနေရှိမှန်းမသိတဲ့စောင့်စားခြင်းကပိုဆိုးတယ်။ဘလောက်ကြာကြာစောင့်ရမလဲဆိုတာကလူကိုပိုခံရခက်စေတယ်။ဒါပေမဲ့သရုပ်ဆောင်အလုပ်ပေါ်တဝင်းယုံကြည်တဲ့သူ့ယုံကြည်မှုတွေကသူ့ကိုကြံ့ကြံ့ခံအောင်စောင့်စားစေခဲ့တယ်။ခုနှစ်နှစ်မြောက်မှာသူ့ရဲ့လုပ်ရည်ကိုင်းရည်ကိုစတည်ထားသူတွေရှိလာခဲ့တယ်။ဒီလိုနဲ့တရုတ်ဆောင်ဖို့သူ့အခွင့်အရေးရခဲ့တယ်။ဘုရားသခင်ပေးတဲ့ဒီခံကောင်းခြင်းကိုသူဆွဆွမြေမြေဖန်ဆုပ်ခဲ့တယ်။အဲဒီကစသူ့ဘဝပြောင်းလဲလာခဲ့တော့တယ်။တရောင်းစားဘဝကနေရွှေထီးဆောင်ဘဝဖြစ်လာခဲ့တဲ့သူ့ရဲ့ပထမရုပ်ရှင်ကားကိုနေ့တွေ့ကြတာနဲ့အမျှလူတွေမိခဲ့ကြတယ်။သူ့ကိုအခုလက်ရှိရုပ်ရှင်လောကရဲ့ဟာတာပါရမီရှင်လို့လူတွေကတင်စားကြတယ်။အဲ့ဒီလူငယ်ကခုခေတ်မှာနမည်ကြီးလူသိများတဲ့ရှောင်းလင်းဆော့ကာသရုပ်ဆောင်စတီဗင်ချောင်းပဲဖြစ်တယ်။လူသိကောင်အဖြစ်သရုပ်ဆောင်ရတာတော့ပြင်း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 သရုပ်ဆောင်ခြင်းခဲ့တဲ့သူဖြစ်လျှောက်ဘဝနဲ့ဆင်းရဲဒုက္ခခံခဲ့ရတာတော့တကယ်တော့ကျွန်တော်ဟာသရုပ်ဆောင်တူပါလို့လေးလေးနက်နက်သူပြောခဲ့တယ်။လူတွေကသင်ကိုကဲ့ရဲ့လှောင်ပြောင်းလို့ရှာတယ်။ဒါပေမဲ့တင်ကိုတင်မကဲ့ရဲ့မလောင်ပြောင်းရဘူး။တင်ရဲ့စိတ်ကူးအိမ်မက်ကိုတင်ပို့မလောင်ပြောင်းတင်ဘူး။ရှေးကနေယနေ့အထိအောင်မြင်ကြကြခဲ့တဲ့သူတွေတိုင်းဟာမထင်မရှားနဲ့အောက်ခြေဘဝကနေစားခဲ့ကြတာကြီးပဲ။မခမ်းနားတဲ့စိတ်ကူးအိမ်မက်နဲ့ဘဝကိုစားခဲ့ကြတာကြီးပဲ။
လူတွေကတင်းကိုပြစ်ပယ်လေတင်းကတင်းကိုတင်းခယူဆိုင်ရလေဖြစ်တယ်။မင်းသားအဖြစ်တရုတ်ဆောင်ဖို့အခွင့်အရေးမရသေးပေမဲ့ကိုရဲ့စိတ်ကူးအိမ်မက်ကိုရင်းနှီးခိုင်ခိုင်မြဲမြဲထိတ်ထားခဲ့တဲ့ဖြတ်လျှောက်ဘဝမှာလေကျွန်တော်ဟာတရုတ်ဆောင်တူပါလို့ကိုကိုကိုယုံကြည်မှုပေးနိုင်ခဲ့တဲ့စတီဗင်ချောင်းဟာသူရိုက်ကူးခဲ့တဲ့ King of Comedy ဇာတ်ကားထဲမှာပြောခဲ့တဲ့မိုးလင်းတာနဲ့အရာအလုံးလှပလာလိမ့်မယ်ဆိုတဲ့စကားအတိုင်းစိတ်ကူးအိမ်မက်ကိုကျဉ်ကျဉ်ခိုင်ဆွေမြေဆုတ်ကိုင်းပြီးမောင်မိုက်လူမသိတဲ့ဘဝကနေလဲလက်ကြောကြာလူသိများတဲ့မင်းသားတဦးဖြစ်ရှောက်လန်းခဲ့ပါတယ်။အမောင်လွန်ပြီးမိုးလင်းတာနဲ့အရာအလုံးဟာပိုလှပလာခဲ့ပါတယ်။အခုကျွန်တော်ဖတ်ပြတဲ့ဆောင်းပါးလေးကတော့ဇာယေဆရာမနန်းနိုင်စနေရေးသားထားတဲ့90-10နေရာမှာစောင်းမအမောင်လွန်ပြီးမိုးလင်းခဲ့တော့လို့အမိရတဲ့ဆောင်းပါးကောင်းလေးတစ်ပုဒ်ကိုရွှေချယ်ဖတ်ပြတင်ဆက်ထားခြင်းဖြစ်ပါတယ်ခင်ဗျာ။နာစင်တို့များအနေနဲ့လေဆ ्याम နန်းနန်းစနေရေးသားထားတဲ့90-10နေရာမှာမူရင်းစာအုပ်လေးကိုဝယ်ယူဖတ်ရှုအားပေးကြဖို့ကျွန်တော်ရဲ့ literature feed channel လေးမှာတိုက်တွန်းလိုက်ပါရခင်ဗျာနာစင်တို့များအားလုံးဘေးရန်ခတ်သိမ်းကင်းကြပါစေဒေါသခတ်သိမ်းကင်းကြပါစေစိတ်ရဲခတ်သိမ်းကင်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေနာစင်တို့များအားလုံးဘေးရန်ကြောင့်ကြစိတ်ရဲကင်း၍ကိုယ်စိတ်နှပြချမ်းမာချမ်းသာကြပါစေခေါင်းကျိုးလိုရာဆန္ဒများလည်းတစ်လုံးတစ်ဝအပြည့်စုံကြပါစေလို့ကျွန်တော်ရဲ့ literature feed channel လေးမှာနားဆင်ပေးခဲ့ကြသူတို့တယောက်ချင်းစီကိုဆုတောင်းမြတ်တာပို့တာပေးလိုက်ပါရခင်ဗျာ